ထားထိုင်တဲ့နေရာထိုင်စုတွေရှိတယ်မင်္ဂလာပါလက်ပတ်ကိုက်တယ်ခေါ့ဆောင်းပါဆောင်းပါမင်္ဂလာပါမတွေ့တာကြာပြီဒီမှာကျွန်တော်ဒီရခိုင်ရိုးမှာတောင်တန်းရခိုင်ရိုးမှာတောင်တန်းကြီးထိပ်ကိုရောက်နေတာ ကဲကွေမင်္ဂလာပါမတွေ့တာကြာပြီပေါ်လာတယ်မတွေ့တာကြာပြီသတိရတယ်ဒီမှာမိုးတွေကလည်းတော်တော်ရွာတယ်မိုးတွေလည်းတော်တော်ရွာတော့ဟိုဟာလေဗီဒီယိုဖန်လေးတွေလည်းတိတ်မရိုက်ဖြစ်ဘူးပေါ့နော်ဟိုဘယ်ပြလဲစူးပြလဲဟိုမှာတူတူတူဗီဒီယိုဖန်လေးတွေတိတ်မရိုက်ဖြစ်ဘူးနော်အခုဒီနေ့တော့နေနေနေသားတယ် နေနေနေသားတော့ကျွန်တော်ဒီရခိုင်ရိုးမှာတောင်တန်းကြီးထိပ်ကိုရောက်နေတာဒီရခိုင်ရိုးမှာတောင်တန်းကြီးမှာကျွန်တော်တို့ဒီစားစရာလေးတွေပေါ့တက်တိတွေတက်ဥတွေရှင်နေတော်တော်ကြည်လဘွားကိုဒီမှာရခိုင်ရိုးမှာတောင်တန်းကြီးထိပ်မှာကျွန်တော်ဒီတက်တိတွေပေါ့ဟိုဟွာဟိတ်တွေလာချတာဘာမှမရသေးဘူးနေနေသေးတယ်နေနေပဲရသေးတာနောက်ကဟာကကျွန်တော်ရဲ့ညီလေးပေါ့မြင့်မြင့်မြင့်တွေသွားမြင့်တွေသွားချတာ နေနေပဲရသေးတယ်နေနေချာရအောင်မယ်ပြီးတဲ့ကာမကျတော့ဗီဒီယိုဖိုင်တွေအမြင့်နဲ့တင်ပေးမယ်နော်အားလုံးကြမ်းမကြီးခရုစိုက်ကြနော်ဝဲစုဝဲပြီးတော့ဟိုဒီတော့ထဲမှာကတော်တော်ကြီးကိုဖောက်လာတာတော်တော်ထိုင်ဖို့နေရာမရှိဘူးတိအုပ်ထပ်မှာထိုင်နေတာအားကျွန်တော်ရှင်းကရခိုင်ရိုးမှာတော်တော်ကြီးပြမယ်နော်ရခိုင်ရိုးမှာတော်ကြီးကိုပြမယ်မြို့ကိုက်မယ်တဲ့မြို့တွေရှိတယ်မြို့တွေဘယ်လိုပြန်နေလဲ ဒီမှာရှောက်ကမ်းပေါ်ရှောက်ကမ်းပေါ်ကြီးတော်တို့ကဒီမှာကြည့်ပါရှောက်ကမ်းပေါ်အောက်မှာထန်နေတာပုံမှန်ရှောက်ကမ်းပေါ်အပေါ်မှာပေါ့နေနေအောက်ကိုကြာတော့တော်ကြောက်ဖို့ကောင်ပြမယ်ဒီရှင်းကတောင်းလိုက်ကြည့်တာကျွန်တော်ဒီရခိုင်ရိုးမှာတော်ကြီးသေးပေါ့နော်အကောင်တွေကတော့ဘယ်လိုပြန်နေတာဒါလေးကကျွန်တော်ညီလေးပေါ့ရုပ်တူတယ်မလားဒါကကျွန်တော်ညီလေးနဲ့ကျွန်တော်မြည့်သွားချာတာပေါ့ ဖို့ဘလောကလောက်ရတာမဟုတ်ဘူးတော်တော်ပိမန်းတယ်ဖို့ဘလောကဗီဒီယိုတပုတ်ထွက်မှာလေကျွန်တော်တို့ကဗီဒီယိုတပုတ်ထွက်မှာကလေတော်တော်ကြီးကိုတော်တော်ထင်မှာရှာရပြီးတော့တော်တော်ပိမန်းတယ်မြို့တွေကြိုက်တယ်မြို့တွေမရှိဘူးလားတဲ့ရှိတော့ရှိမှာပါဒီနေ့တော့မြို့တွေတော့တကောင်မှရှိတော့မကြိုက်သေးဘူးဒါလို့ဝတ်တော့ဝေရဆူဟုတ်တယ်ဝတ်တော့ဝတ်တော့ချာနေတာဝတ်တော့နေနေပဲရသေးတယ်တော်ကြီးထိကိုဖောက်
တော်တော်ကြီးကိုလက်ချံပါတဲ့ဒီကောင်တွေမှာသောက်ကောင်တွေတော်တော်ရှိရယ် ไตนอกกูไก่ถ่ายอะไรดีมาไตนอกไก่เอามาเลยช่องจี้ไว้สิอ่ะเนาะช่องจี้เนาะเสียละเสียละเลือดโชว์ตัวไปสู่ช่องจี้ก็จะจ่ายไปตลอดไปบ้านเนี่ยผู้บลวะลงอ่ะนะดีมาจิมาช่องช่องจี้ก็ตลอดแน่ดิเอช่องจี้ก็ตลอดจอกพวกกันเลยบ้าซะดีมาเกเมียที่มาหมดไตไตไม่มีอ่ะล่ะเลยเอ นาเบคอเป้เนี่ยนาเบมคอเป้เนี่ยเลยบุดีมากูชอบบอกว่าจุจ่ามาจ้องเนี่ยอ่ะดิอะเต้กูกันแท้อ่ะเออกันแท้อ่ะเมียลงมาจิบาชื่อฤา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 
真的不要问你嘛，信嘛信嘛，信嘛你哭了不要问了，留的那里热的嘛多为的卡嘞，你对不？我到底不喏，我到底多几个热嘛样的说，都苗的个热些不得的喏。这个爱的热嘛样的嘞，爱的很热嘛样的都的是个嘞，我到底你的为的热嘛些呢喏，热嘛些呢，把这猪肉的个嘞，你得上下锅对不喏？我都得上下锅的，多几个。到底当今天个文笔用，到这个平平板板呢，都是差你呀啦，喏，喏，你这上下坡拽的，到就平板的，把这大理啊嘞，这个过年下马，这个过年下马子的，对吧？你这上下坡拽嘞，
တော့ဒီတောင်ကြီးထဲကိုကျွန်တော်တို့ဖောက်နေရတာကျွန်တော်ပြင်ပန်းတယ်နော်တော့ဒီတောင်ကြီးထဲမှာပွားတွေကကိုင်လိုက်ဆူတွေကထိုးလိုက်ပေါ့နော်ဆူတွေကဆူတွေကရှေ့ထဲမှာဆိုအများကြီးပဲပွားတွေမြို့တွေဆိုရင်လည်းဘယ်လိုပြန်နေတာနော်ဘာလို့ဆိုဒီလိုမြစ်တွေဟာမြစ်တွေကဒုတ်တွေဟာမြစ်တစ်ချောင်းရဖို့အတွက်ဘယ်လောက်ထိတော်တော်ပြင်ပန်းချိုးစားရတယ်ဆိုတော့ကျွန်တော်တို့ကိုယ်နဲ့ရှာမှတ်သိတာနော
chả đồ bình văn đấy, cô đây chả mát gì cả, ê bao giờ lại ngã tay mà cao u, cô đây chửi cha mà cha ngoại thì mà sao quên gì cả, lại ngã tay mà cao bù chó thì mà, cho gì thế mà giàu này là lại ngã mình lại cha lại chết đấy, nhớ bố bà đấy để học cái bản biết gì cả bố đấy đại mẹ, nhớ cho sao nhà bố cho đồ bình văn đấy. Mấy đứa cái xí đi mà đau thì mà phong này à mà, đau thì cũng phong là phong à mà phong này mà ra là, lấy. Mấy đứa cái xí đi đau thì đau gì đau gì à thế cũng không biết cái mà chỗ, mấy đứa xong nhà bố đi đâu đâu bình minh à, nó tụi mấy đứa cái lấy à mấy đứa đi ra thì mấy đứa đâu bỏ đấy, nó đâu đâu bỏ đấy rồi bị dính xin này ra đi đấy, tụi nó vừa tận nào bảo, ngay đầu thì mà video ấy đi ra mà tôi sau hôm mà chơi đồ đi qua mấy đứa mà không sao. 少干嘛？少干嘛？我也行啊！哈哈哈哈哈哈！俺做货么？在那屋少干活的呀！来来来，瀑布楼啊，瀑布楼啊，楼下的啊，你庙里个菜地嘛，啥味道？啊，啥子啊？这个大爷单味道，瀑布楼啊，楼下没有。过来啥的瀑布楼啊？说说白饭的，哈哈哈哈哈哈！哈，这么些不的，这地，这么些的，这么些的，都要要的，我哪是？都要要的，都这个。 老婆，对吗？吵架没有没累不？哎，哈哈哈哈哈哈！吵架没有没累不？叫，对吧？再没搞不长完呢。哎，这里再搞过呢，多，哦，我打了，嗯？叫你呀。 OK， 就先把面洗了，对喽，当然你别嘛，包饺子哇，哎呀，你呀了，俺们嘞，咱当然你小小姐姐嘛，包喏，老婆，哈哈哈，对不呢？拿来，哎，我就这么，没嘞，对吧？面洗了这，小干嘛嘛喏，大小干嘛嘛喏，什么生的，什么生的，你让这做的是个，过来下嘛，把老板们的说对吗？对吧？你。 阿妹就对比，哎，打面包，打猎物的蛤蟆猪肉啊嘞，打猎物的蛤猪肉啊，打猎那偏下子嘞，打猎那公路我几米的蛤蟆猪肉啊，野牛那边瓜子嘞，喏，野牛那边比的蛤蟆猪肉啊，哎，野牛那边破的腿里头下子嘞，腿里下边野牛那边比的蛤蟆猪肉，芝麻多样化的，芝麻多样化的，芝麻多样的蛤蟆猪肉啊，哎，那个。 为了做这个，做了是个热的，是假的的。喏，我也不属于身上老压的了，做了身体上身体上流行假的的。喏，大家热么些办的喏？这个上下不都要备完的？过来下么子的？过来，过来，过来，哎呀，那热水是不得的。嘿，那不老下的，都么子有，干了。啊，那，哈哈哈哈哈哈！没得地位，这个小鸡嘛，小鸡嘛，就下你了。 俺们嘞，哪干嘞？哦，好，该知道阿姑那面的苦来比你嘛子，面的苦来比是的多，面的嘛素的巴嘞，来的嘛素的不路边的啦，这素的这个家人压了嘞，看他妈家看他多压的素的不路边的啦，找到北方人喏。 小家也不能说你背开后的，哈哈哈哈哈！没事吧？不的，没事的，没事的，对吗？到了北方来读书啊，哪个也看有嘛？当然就不，伢子那边就要转这个文了，没有的，没有的，到了就包里包喏，啊，这个文了，到了就背叛的包，没得伢子伢的说，当然就这文伢的，把说的，当然别嘛说，留的要苦多，就包喏，留的要苦多了，没得个你来吃的。
ตายไปไอ้ตอเทโกเหมียงเจตคนได้สิแหละอเทโกဝင်เลยอเหมียจิยะเลยป่ะเมียตึกอเหมียจิยะเลยทีมาจิทีมาจิทีโลทีโลตอจิตองจิทีโลผ่องเส้นยะล่ะทีโลผ่องเส้นยะล่ะผ่องเส้นยะล่ะเอ้ยไม่ใช่ก็เส้นงานาวก็งานาวก็เส้นโลไม่เอาดูดากระโดจิตองจิมาเนาะเมียเปะไม่หูเฮ้ยโหมาละบ้าก็ เราบ้ากูเราบ้ากูมีโอกาสไหมเนี่ยมีโอกาสเลยมาแต่เดี๋ยวไอ้กูยาวมาเราบ้ามีโอกาสเลยไอ้กูยาวมาจะขวาด้วยไหมด้านนี้เขาเดี๋ยวด้านนี้เขาลุยยาเดี๋ยวน้องกูจะกูเจ็ดในเดือนสุดเดียวบ่เจ้ามาตัววิ่งเดือดสวยงาเห็นเวลาไปพี่บ่เนาะแต่ที่ว่าเราเวลาไปพี่ไม่เจ้ามาเสนอตัวตัวมาเลยแต่จริงๆยังเลยอะแต่ยาวมาแต่ยาวมาอันนี้เสนอเราไม่รู้ใกล้หรือไม่ใกล้ยายฮะ ยังไม่กันละแต่ยาวมาไอ้ลูกเสียงเลยอันนี้ส่งเสียงเลยง้อสิเดียวไปชิมาบ่ไอ้ดิง้อสิเดียวเราเนี่ยเนาะง้อสิเดียวเราก็ใส่ที่มาเทียนเนี่ยบ่เวลาเวลาเนาะจะไปมาเนี่ยน้าสูมาเสียดูบุอะไรก็ไม่ต้องโน้มเลยมาบุจะโน้นได้ด้วยอะไรก็ไปมาจะโน้นได้ด้วยอะไร ฉันจะนั่งด้วยอะไรก็ชาบีไหมได้ไหมเจ้ามาเอาไว้เลยไอ้ดิเสียงตอนนี้สิ่งเจ้ามาเส้นเนี่ยตัวเราย่าเลยหาเนี่ยไปเอาไว้เลยแต่บ่าวว่าเขาเดี๋ยวดีมาอยากให้ยูมาตอนนั้นดีมาอย่างนี้ละที่เดียวเนี่ยก็มูตัวโตย่าเลยมูตัวโตย่าเราจะโน้กดีมาโตจีเทมาวิดีโอเดียวต่อไม่ได้ยาบุบบ่เนาะมวยเจ้าเดี๋ยวเขาเดี๋ยวกูยังมวยเลยสิเดี๋ยวอ่ะอ่ะปีมาบาบุลาเดี๋ยวไอ้เจ้าโตโตย่าเลยอ่ะปีมาบาบุลาโตไม่ใช่อ
ကျွန်တော်တို့ကနေပြီးတော့ခေါ်လို့မရဘူးသူတို့မှလည်းကိုယ်လုံးနဲ့ကိုရှိကြတယ်ကိုတွေကလည်းဖို့ပလောကဆိုတော့မြို့တဲ့နေတဲ့ကိုတော်ထင်းမှာတွားရတာရှိတယ်တခြားနေမြေဒေသတွေကိုအများကြီးပတ်ပြီးတော့ချက်သွားနေရတယ်အဲ့ဒီကကျွန်တော်တို့ကနေပြီးတော့ခေါ်လို့မရတာရှိတာပေါ့နော် ဒီမှာတော့ကြီးကတော်တော်နဲ့တယ်နောက်မှဆိုရင်လည်းတောင်အောင်မြင်းကြီးပေါ့ဒီမှာ ဟုတ်ကဲ့ပါကျွန်တော်ပါဒီအခုဗီဒီယိုဖိုင်လေးတွေရိုက်ထားတယ်ဒီပြစ်ချတဲ့ဟိုတုတ်ချတဲ့ဟာကိုကျွန်တော်ဗီဒီယိုဖိုင်ပြန်ပြီးတင်ပေးမယ်နော်ဟိုတင်ပေးတဲ့အခါကျွန်တော်အားပေးကြပါလို့ဒါကြောင့်ဒီဗီဒီယိုကိုကျွန်တော်ဗီဒီယိုဖိုင်လေးကိုကျွန်တော်ပစ်လေးကိုလိုက်ရင်ဖော်လို့လေးယူပေးသောနော်ဒါမှကျွန်တော်နဲ့အမြဲတမ်းဆုံတွေ့နေရမှာပေါ့နော်ကျေးဇူးတင်ပါတယ်ကျွန်တော်တကူတက
in Ayada Bobisida Bono, Belushi Ayada, Boshi the Lesser Jot Tame. Okay, that's what you know, Dimatano, Nilina to do, Jonah to do. Go see go Pian Lime. Go and go Pian Lime, no? No, okay, but you know, Pian is Sunday Jabba, may video party, and Yaji Tame by me. That's not the video, you know, patiently go Latin Polo, you be over, no? Jesu de Mare, the good updated, but you know, my dee, put you know, a popolo alone. Popolo was Roger, a saza, a colungo, you know. Sabiame, Timbiame, Shabiame, Bono. Okay, that's the general. Now to copy and listen to Jabame, a good time and told him a Muali lab, you know, the video pine lady, Sabia machine. Now to copy and listen to Jabame, no, tada. Wait, tada, okay. Tada, okay. Tada. Chisu de Bari, and Yaji Bioshin, eh? Mlekaya, Kayako.